လမ်းလို့ယူစမ်းပါမာပါစေမတွေ့တဲ့ရေချမ်းတီတွေထမ်းလိုက်မှာချခိုက်ခိုက်တုံးရဲ့အမျက်တော်မဝင်နဲ့များတောင်းပန်ချင်တာဝင်းဝင်းဖန်ပန်သူ့မျက်နှာရှင်းရှင်းပန်းပန်းလှရဲ့ဗျာရှင်းရှင်းပန်းပန်းလှရဲ့ဗျာဝင်းဝင်းဖန်ပန်းသူ့မျက်နှာရေစစ်ချမ်းကနှုတ်ခမ်းလေးစုပါအညူစုစမ်းနဲ့လာပြူပြူရာကြမ်းမင်းသားပြီးသွားရင်အော်မတ်ချက်ယူသွားမှာ